ငယ်ချင်းတို့အလုံးပဲမြင်လာပါ Animax Anime ကနေတင်ချူစုလိုက်ပါတယ်သူနဲ့နဲ့စပိမဲ့ Anime ကတော့ The Amnesian Shadow ရဲ့ Season 2 Episode 5ပဲဖြစ်ပါတယ်မျိုးတော်ရဲ့ညာဘက်မှာတော့လူတစုကလှုပ်ရှားနေကြပြီး Alpha တို့အဖွဲ့လည်း Mitsukushima ရှိနေကြကဂါတာရဲ့ Collection ကငါတို့လုံငွေစက်ကူရိုက်ထုတ်နေရင်မကြခင်ပြိုလဲသွားလိမ့်မယ်ငါတို့ထင်တဲ့အတိုင်းပဲပေါ့သတိထားရမှာက Mitsukushi နဲ့ Shadow Kara ရဲ့ဆက်နွယ်မှုကိုမရိပ်မိစေနဲ့လူရောက်လာခဲ့ပြီးအဲ့တဲ့ကြောင့်နေပြီးကေတန်ကစိတ်မရှိတဲ့ပုံပဲသူတို့ကိုအဲ့ခံလိုက်ပါအကိစ္စကိုငါနဲ့လွှဲထားလိုက်ဟမ်ဘာလို့လဲငါရဲ့စွမ်းကိုယုံကြည်လိုက်ပါကောင်းပြီလေဟိုနှစ်ယောက်ကိုပါခေါ်သွားလိုက်ကုန်တိုင်ထဲမှာတော့ခဲတန်လူတွေရောက်နေကြပြီငါတို့ရဲ့ပြစ်မှတ်ကမစ္စကိုရှီရဲ့ကောင်းဆောင်လူနာကိုရှင်းပြဖို့ပဲကမ္မာတို့လည်းကြိုဆိုပါတယ်ငါကအဖွဲကောင်းဆောင်လူနာပဲရုတ်တရက်တိုက်ခိုက်တာခံလိုက်ရပြီအမေဘယ်ဆိုးလို့လဲငါကယူဆူဘာမှာအကျဆုံးကောင်းကွာငါရဲ့နာမည်ကခတ်ဆူဟာရုတ်တရက်အနောက်ကနေပေါ်လာပြီးလဝါးဆောင်နဲ့ကျွေးလိုက်လို့ကမ္မာလက်ထိသွားခဲ့တယ်ဓာတ်ထုတ်လိုက်တော့ဘဲကြီးလက်လန့်သွားပြီကမ္ဘာရဲ့ဖြုတ်ချက်တွေကိုရှောင်နေရကဓာတ်ထုတ်ပြီးပြန်တီးလိုက်လို့ကမ္ဘာလည်းထိသွားခဲ့တယ်။မချင်းနဲ့ပါရှယ်ဖြုတ်နေလို့ဘဲကြီးလည်းအံ့ဩနေကရှယ်တို့တင်မိထားတဲ့တိုက်ခွန်းနဲ့ကြွေးပိုးလို့ရင်ခလုတ်တက်ပြီးမှောက်သွားခဲ့ပြီးမဲ့ချော်ထွက်လာတဲ့ဓာတ်ဆက်ဆောင်ကုန်တိုက်လည်းပောက်ကွဲသွားခဲ့တယ်။ကမ္ဘာပြန်ထလာတော့လန်နေကသူ့လူတွေလည်းလစ်နေကြပြီးကမ္ဘာလိုက်ခုတ်လို့ထွက်ပြေးဖို့လုပ်ပြီးမဲ့ချော်လည်းပြီးလွတ်ထွက်လာတဲ့ဓာတ်ဆက်ဆောင်ဘဲကြီးလည်းလစ်သွားခဲ့တယ်။မနေ့ရောက်တော့ခေတန်တို့လည်းယူဆူဘလစ်သွားပြီဟုတ်လားမစ္စကိုရှိကကျွန်တော်တို့ကုန်တယ်တွေလည်းအဲ့ဒီကိစ္စကြောင့်တိုင်ပတ်နေကြတယ်ဒီလန်းရှာပြီးညင်အောင်လုပ်လိုက်ယူဆူဘကိုထင်ကြီးခဲ့တာတကယ်စောက်ပေါ်တွေပဲငါတို့အဖွဲကလည်းလူအင်အားနည်းနေပြီဆိုတော့အခုချိန်မှာငါရဲ့အစွမ်းကိုပြရမယ်အနိုင်မဲ့စွမ်းအားမရခင်ဒီချိန်တွေကိုတောက်ခံရမယ်ညနေပိုင်းမှာတော့ခက်ခဲနေတို့လည်းအလက်ဆန်နဲ့ထားရေးလေ့ကျင့်နေခဲ့ပြီအဲ့နောက်မှာတော့မြို့ထဲမှာမုံဝင်စားလိုက်ကြကအခုတက်ပို့ပြီးစွမ်းအားရှိဖို့လိုတယ်ဘာလို့လဲငါတို့ကြောင့်တိုက်ခံရတုန်းကဘာမှမလုပ်ပေးနိုင်ခဲ့ဘူးမေတ္တမီရုစလည်းပြောင်းနေတော့ဘယင်မရှိတဲ့အိုရီယာနာတိုင်းပြည်ကဖျော်ဖျက်ဖြစ်နေပြီအခုတက်ပို့ပြီးစွမ်းအားရှိခဲ့ရင်အလုံးကကူညီနိုင်လိမ့်မယ်အဲ့ဒါကြောင့်ပို့ပြီးစွမ်းရှိချင်တာနေကတော့အေးဆေးပဲနော်အားကျလိုက်တာပြုံးပြပြီးထွက်သွားခဲ့တယ်ညရောက်တော့ခက်ခဲနေလို့ရုပ်ဖြတ်ပြီးဆိုင်ဆိုင်မှာဝါဒီဆွဲနေတော့စော်လေးတပွေရောက်လာခဲ့ကငါတို့တိုင်မထားတဲ့ကိစ္စကပြီးသွားပြီကောင်းတာပေါ့ကွာကြထားပေါ်မှာတော့မြေခွေးမှယူကီမီကအော်လ်ဘာမျိုးဟာမှငွေတူးလုပ်ပြီးလော်လက်စ်ကိုပို့ရမယ်စစ်ကြည့်လိုက်ဂျွန်ဘယ်ဟာကငွေတူးလဲပြောစရာလိုသေးလို့လားအထုကပိုကောင်းနေတယ်အစ်စ်ကပိုချမ်းပြီးမှင်ရောင်နဲ့တိတ်မကောင်းဘူးထပ်ပြီးပြုပြင်ရအောင်ပါပဲအစ်စ်ထထုတ်ရအောင်ပါလားမလိုဘူးငါကလွယ်ပြီးဘယ်သူမှမသိတော့ဘူးအဲ့ဒါဆိုရင်ဇီကွက်မှာစဖြတ်လိုက်တော့မယ်ကောင်းတယ်ငွေတုကိစ္စကိုတည်သွားရင်စုံစမ်းမဲ့လူတွေရှိလာလိမ့်မယ်အဲ့ကိစ္စတွေကိုနေမဲ့ကင်တွေလိုက်ပါဒါပေမဲ့ဂေတန်ကိုတော့ငါတွတ်ထားလိုက်ဘာလို့လဲလက်စားချင်မလို့လားအေးအဲ့ကောင်ကငါရဲ့အမိနဲ့ငါတို့တရားလုံးကိုတတ်သွားတဲ့ကောင်ပဲအဲ့ဒါကြောင့်ဒီဘဲကိုငါလက်နဲ့ရှင်းပြချင်နေတာနောက်တစ်နေ့မှာတော့အယ်ဖာတို့လည်းငွေတုကိစ္စကိုချိန်မိသွားခဲ့ကြပြီငါတို့ကုန်တိုက်ကို collection ကငွေတူတွေနဲ့ရောပေးနေကြတယ်။မြို့ထဲမှာလည်းငွေတူတွေကပြန့်နေကြပြီ။လူတွေရောသိကြရဲ့လား။မသိသေးပါဘူး။ဒီကိစ္စကို collection ကဘယ်လိုဖြစ်ရှင်းနေကြလဲ။သူတို့လည်းမသိကြသေးဘူးထင်တယ်။အဲ့ဒါဆိုရင်တီအောင်လုပ်ပေးရတာပေါ့။နေအောင်အဲ့လိုဖြစ်စေချင်တာလည်းဖြစ်နိုင်တာပဲ။အဲ့ဒီနီးနဲ့ငါတို့ကိုတိုက်ခိုက်ဖို့ကြံနေတာလား။အရင်ဆုံးငွေအတူတွေကိုခြေရခံရမယ်။တစ်ဖက်မှာတော့ကေတန်တို့လည်းဘယ်ဟာကငွေတူလဲ။ခွဲခြားဖို့ခက်ခဲနေတယ်။ပြန်စစ်ကြည့်လိုက်။ဟုတ်ကဲ့ပါ။ငွေစက်ကူအတူဆိုတာတန်ဖိုးမရှိတဲ့စက်ကူတတ်တတ်ပဲ။လူတွေသာအထုကိစ္စကိုတည်သွားခဲ့ရင်အစ်စ်ကိုလည်းအထုလို့ထင်လာလိမ့်မယ်အဲ့လိုနဲ့ငွေကြေးစက်ကွက်လည်းပြိုလဲသွားပြီး collection နဲ့ Mitsukushi နဲ့ Dewali ခံရလိမ့်မယ် collection ရဲ့ငွေတွေငါစီမရောက်ခင်ငွေတုကိစ္စကိုပေါက်ကြားလို့မဖြစ်ဘူးအဲ့ဒီကိစ္စကအဖွဲ့ရဲ့စည်းစိမ်တွေကိုပျက်စီးစေလိမ့်မယ်ဒါကဘလို့ဖြစ်လာတာလဲကွာညာဘက်မှာတော့ Peter တို့လည်း Lawless မျိုးကိုရောက်လာခဲ့ပြီးဒီရထက်ကမှန်ကုန်ပစ္စည်းတွေကိုပို့ပေးနေတာပဲငွေတုတွေလည်းဒီရထက်မှာရှိနိုင်တယ်6-3လို့ဟိုတစ်ခါကလည်းဖြစ်စေနဲ့နော်ငါရဲ့မိန့်ကိုနားခံပါရထားတွဲဆိုင်ထဲကိုဝင်ရှာနေတော့ရုတ်တရက်ဖမ်းချုပ်တာခံလိုက်ရလို့အံ့ဩသွားကြကတဲလေးတို့မင်္ဂလာပါဘယ်ကောင်လဲဟာကျိုးတွေကိုဖျက်ဖို့လုပ်ပေမဲ့မော်ဆွဲနဲ့လှုပ်ထားတာကြောင့်တိုင်ပတ်နေကြပြီနင်ကဘာသူလဲမစ္စတာဂျွန်စမစ်ရိုးစ်ကပြီးခုတ်လိုက်ပေမဲ့သူလည်းဖမ်းခံလိုက်ရကအကုန်လုံးရထားပေါ်ကနေလွင့်ပစ်ခံလိုက်ရတယ်ရိုးစ်ကထထိုက်ခိုက်ဖို့လုပ်ပေမဲ့ပီတာကမစ်ရှင်ပြီးပြီ6-3လုံးကြားလိုက်ကြစို့ရိုးစ်လည်းစိတ်လျှော့လိုက်ရကဂျွန်စမစ်နင်ကဘာသူလဲဘာလို့တလောက်စွမ်းအားကြီးနေရတာလဲအစုံနဲ့ချက်ချုပ်ပေးခဲ့ကြလို့တကယ်ချင်းတို့အလုံးကိုထူပချစ်သူတင်ရှိပါတယ်